မင်္ဂလာပါကျွန်တော်တို့တောင်ကလပါခုနှစ်ရွက်ရာဇာသူရ59လမ်းမှရှိတဲ့တိုက်ခန်းအရောက်နဲ့မျက်ဆက် BBR စီအလျားကတော့6ထပ်တက်ရဲ့6လွာဖြစ်ပါတယ်အကျယ်ကတော့25ပေ54ပေပါ။ยาวစေးကတော့3160ဖြစ်ပါရဲ့ BCC လဲကြပါ bi သဗ္ဗညုတဉာဏ်နဲ့အကုန်လုံးစုံလုံမှုကြောင့်ကျွန်တော်ဗန်အယိ်ချာနဲ့လေအဝယ်လို့ရပါတယ်ခများရှေ့ကြွေပြနောက်ကြွေပြအပြေခင်းထားပြီးကမှဘူဒံအင်သားလေတက်စင်ထားတာဖြစ်ပါတယ်လာမယ်ဆိုလို့ရှိရင်တန်တုမလက်မကြီးပေါ်မှာရှိတဲ့ဥက္ကလာပဘုရားမှတ်တိုင်မှာဆင်းလို့ရပါတယ်ဥက္ကလာပဘုရားမှတ်တိုင်နဲ့တော်တော်လေးကိုနီးပါတယ် တစ်ဖက်မှာသစ္စာလမ်းမှရှိပြီးတစ်ဖက်မှာတန်တုမှလမ်းမှရှိပါတယ်ရွက်ွက်လဲတန်ပါတယ်လမ်းလဲကျဲပါတယ်အဆောက်အဦကလည်းပဲတိုက်ကြီးကလည်းမြေနစာမှာတော်တော်လှပ်ပါပါတယ်တကယ်လို့မှဝယ်မယ်ဆိုရင်39 4956 43